မန္တလေးရန်ကုန်ကားလမ်းမှတ်တွေကြံပြီးကာလာတွေမှာလက်မှတ်အစင်းလုံးတွေမြင့်တက်မှုရှိနေတဲ့တဲ့ကိုအောင်ကပြပုတ်ထားပါရရှင်။မန္တလေးရန်ကုန်ကားလမ်းမှတ်တွေကြံပြီးကာလာအတွင်းလက်မှတ်စင်းလုံးကို1800ကျပ်ကနေ1000ကျပ်ထိဖြစ်သွားခဲ့ပါတယ်။ရန်ကုန်ပြန်သူတွေထဲကစီစဉ်ရှင်ကားလမ်းမှတ်ဝယ်ယူသူခီးသက်တဦးကတော့မန္တလေးမြို့ထဲကကားဂိတ်တွေကတော့ဧပြီလ19ရက်နေ့က15000ကျပ်နှုန်းနဲ့ရောင်းချနေတယ်လို့ပြောကြားခဲ့ပါတယ်။အော်ကိုရန်ကုန်ကနေလာအောင်1800ပါနော်ပုံမှန်စီပဲအခိုင်းလဲအလိုစီပဲဒါပေမဲ့ဒီကနေ့ပြန်တော့ဟာရောကားကြက်လို့လာတော့မသိဘူးဟို1000ခွဲဖြစ်သွားပါနော်ဈေးကြီးပါရဲ့အဲ့ဒါပဲဟုတ်ပြီလို့ရင်ဟုတ်ဒါအများကြီး4200 4000ကျော်လောက်ဈေးကြီးပါပါနော်အဲ့တော့ကျွန်တော်တို့တက်ရောက်နေပုံမှန်နဲ့လို့အများအားလုံးအတွက်ဆိုရင်ကတော့အဲမဖြစ်သင့်ဘူးလို့ထင်ပါရဲ့ဗျဟုတ်ခီးသွားပြည်သူတွေကတော့လက်မှတ်ဈေးနှုန်းတွေကိုတယောက်ကို4000ကျော်မြင့်တက်သွားလို့မကျေနပ်မှုတွေလည်းရှိနေတာပါမန္တလေးကနေရန်ကုန်ခီးသွားဖို့အတွက်လက်မှတ်ဈေးနှုန်းတွေကိုမြင့်တက်မှုပေါ်15000ကျပ်နဲ့ဝယ်ယူရတဲ့အတွက်အများပြည်သူတွေအတွက်မဖြစ်သင့်ဘူးလို့ပြောဆိုမှုတွေလည်းရှိနေတာပါ။ဟာရန်ကုန်ကနေမန္တလေးကိုလာတော့က1800ပေါ့နော်ပုံမှန်ဈေးပဲညီမတို့လာခဲ့ရတယ်။တကြံသားနည်းပြီပဲပုံမှန်ဈေးပဲပေါ့နော်အခုပြန်တဲ့အခါကျတော့1000ခွဲဖြစ်သွားတယ်ပေါ့နော်4000ကျော်လောက်ဈေးတက်သွားတယ်ဆိုတော့ဒါညီမတို့မှမဟုတ်လူတခြားလူတွေအဆင်မပြေတဲ့လူတွေအတွက်ဆိုလို့ရှိရင်လည်းဒါမဖြစ်သင့်တဲ့ကိစ္စပေါ့နော်အညီမအဲ့ဆိုတော့ပြောချင်တာကတော့ပုံမှန်ဈေးပဲဖြစ်တင်တယ်ပေါ့နော်ဒီလိုဈေးမရှိတင်ဘူးပေါ့မန္တလေးကျွဲဆက်ကန်ကာကြီးဝင်းတဲကမထသားကိုလက်မှတ်ဈေးနှုန်းမြင့်တက်မှုနဲ့ပတ်သက်ပြီး DPP ကတွားရောက်မေးမြန်းခဲ့ပေမဲ့တာဝန်ခံဖြေကြားမဲ့သူမရှိဘူးလို့ပြောဆိုခဲ့ပါတယ်ကားဂိတ်တွေကိုမေးတဲ့အခါထပ်တိုးကားတွေဖြစ်လို့ဈေးတက်တာဖြစ်တယ်လို့ကားလက်မှတ်ရောင်းတဲ့သူတွေကပြောပါတယ်ကျွန်တော်အောင်ပါ